မင်္ဂလာပါ PSO Channel မှာကြိုဆိုပါရစေ။ဒီနေ့ကျွန်တော်ပြောပြချင်တဲ့အကြောင်းအရာလေးကတော့မိမတ်တူအောင်းသွင်းကောင်းမကောင်းတော့လို့သူ့ကိုအောက်ချန်လဲပါပေါ့နော်။ကျွန်တော်အစင်းတဲ့တခါလဲဝယ်ထားပြီးသားပဲ။ဒီကောင်ကိုကာဘာကိုဖျောက်ပြီးတော့ခါလဲတက်မှာပေါ့နော်။ကျွန်တော်ရှင်းထွေးကိုအရင်ဆုံးဖျောက်လိုက်။အောက်မှာသူကနတ်နှလုံးရှိပြီလေနော်။အဲ့နတ်နှလုံးဖျောက်လိုက်ကျွန်တော်ကတော့ဖျောက်ပြီးမိတ်ဆွေတို့ကတကောင်ဖျောက်လိုက်နော်။ဖျောက်ပြီးလို့ဆိုရင်ကျွန်တော်တို့ဒီကောင်ကနေဘေးတစ်ဖက်ဘက်ကနေတန်တဲ့ဘက်ကနေလို့စထုံပေါ်တော့တကယ်လို့မရသေးဘူး။လက်တယ်မဝင်တော့ဘူးပေါ်တော့ဒီလိုပထွန်းလေးပေါ့မိတ်ဆွေတို့ကကျွန်တော်ကတော့လက်တယ်စီထားတယ်လက်တယ်စီနဲ့ပဲပွင့်ပါပေါ့နော်။ဒီကောင်လေးနဲ့ဒီလိုဆွဲလို့ရတယ်နော်။အဲပထမဦးဆုံးတန်များလေးနဲ့သူကအောက်ချမ်းနေစားလို့အကောင်းဆုံးပဲ။သူကဒီချားလေးနဲ့နည်းနည်းလေးကလပ်လိုက်။အဲနည်းနည်းဟသွားပြီပေါ့နော်။နည်းနည်းဟသွားပြီဆိုရင်ကျွန်တော်တို့ပထန်ပထွန်းနဲ့ဆွဲမှာပေါ့။နော်။အဲတကယ်လို့ဒီလိုဆွဲတဲ့ချိန်ကြလို့ဆိုရင်လည်းမှန်ဘက်ကိုအားမပြူဘူး။ဘက်ကိုအားပြုတ်လိုက်ကျွန်တော်ကဒီလိုမျိုးပေါ့နော်ဒီလိုမျိုးဒီဘက်ကိုဆွဲတဲ့ပုံစံမျိုးဒီဘက်ကိုဆွဲတဲ့ပုံစံမျိုးနဲ့ဆွဲရမှာတော့တကယ်တမ်းတော့တကယ်တမ်းတော့ဒီတိုင်းထိုးလိုက်တယ်ဆိုရင်တော့အမှန်ဘက်မှာကနည်းနည်းလေးတိမ်သွားပြီဆိုရင်အမှန်ကွဲသွားနိုင်တယ်နော်အဲ့ဒါလေးတော့တတိထားပဲအဲ့ဖွင့်တဲ့ချက်ကတော့အရင်အရေးကြီးဆုံးပဲနော်တန်လေးဖွင့်ကျွန်တော်ကတော့လက်တယ်အစီထားထားတယ်လက်တယ်နဲ့ပဲခွာတာတန်လေးပေါ့နော်ကျတော့အနောက်မှာ finger joy ပါတယ်ဒီတိုင်းဆွဲထုတ်လိုက်တဲ့ခါကျလို့ရှင် finger joy ပြတ်သွားမှာเนาะအဲဒါကြောင့်မို့အရင်ဆုံးပေါ့เนาะဒီလိုလေးလှမ်းဖြုတ်လိုက် finger joy ပြုတ်သွားပြုတ်သွားဆိုမှဆွဲတင်လိုက်လို့ရပြီเนาะဒီကောင်ကိုကတော့ဖြုတ်သွားမှာเนาะနဝချူကောင်းလေးကိုလေတေချာတဲ့လေးထားလိုက်တဲ့ပြီးဆိုမှသူကဖိချလိုက်မတဲ့ပဲနဲ့ဖိချလိုက်လို့ရှိရင်ကျွန်တော်တို့ဘာလို့အောက်ကမကြတော့မှဆိုလို့ရှိရင်ဒီဖုန်းကဆိုင်ရမတက်တော့ဘူးဒီကောင်လေးအရေးကြီးတဲ့အချက်တွေမှာပါတယ်ကျွန်တော်ဒီကောင်ပြုတ်သွားလို့ရှိရင်လုံးချာနီနဲ့လုံးလို့ရလားဆိုရတော့ရတယ်ကောင်းအောင်ကြတော့အစ်တော်ပွဲလို့မရဘူးဂျမ်ပါကျိုးဆိုတဲ့ကျိုးလေးနဲ့တော့ကြော်မှရတာပေါ့နော်ဒီအလဲကျိုးတို့ချာနီကတ်လို့ရတယ်ကောင်းရပိုလာတယ်ဝယ်လို့ရတယ်နော်Thank you.
finger ကျိုးလဲဒီတိုင်းပဲသူနဲ့တက်တက်ထားလိုက်တက်သွားပြီဆိုရင်မဖြစ်ချလိုက်လို့ရတယ်နော်ဒါလေအသွင်ကျိုးထိုးလိုက်တာနဲ့ကျွန်တော် logo လေးတန်းတက်လာခဲ့တယ်เนาะဒါဆိုရင်တော့အဆင်ပြေတယ်เนาะအဆင်ပြေသွားပြီအဆုံးထိကြည့်ပြီးတဲ့သူငယ်ချင်းများအားလုံးအထူးကျေးဇူးတင်ပါတယ်ခုကျွန်တော်ရဲ့ဗီဒီယိုလေးကိုကြိုက်နှစ်သက်တယ်ဆိုရင်အခုလိုမျိုးနီးပညာများပေါ့เนาะကျွန်တော်က Facebook YouTube channel မှာလည်းတင်နေတယ် Facebook ကကြည့်နေတယ်ဆိုရင်ကျွန်တော်ရဲ့ Facebook page လေးကို like လုပ်သွားပြီပါYouTube channel ကကြည့်နေတဲ့ဆိုရင်လည်းကျွန်တော်ရဲ့ channel လေးကို subscribe လေးလုပ်ထားပေးဖို့တောင်းဆိုချင်ပါတယ်အဆုံးထိကြည့်ပေးတဲ့သူငယ်ချင်းများအားလုံးအထူးကျေးဇူးတင်ပါတယ်